ကျောက်ဆယ်မြို့နယ်စမှုဆောင်လမ်းကိုတိုးချဲ့ဖောက်လုပ်ဖို့လမ်းနယ်နမိတ်သတ်မှတ်ခဲ့ရမှာမြင်ဆိုင်အလယ်ရက်အင်ဂျီတွေမလွတ်တဲ့အတွက်ဒေသခံတွေမကြေမနက်ဖြစ်နေကြပါတယ်။အောက်အောင်သတင်းပေးပို့ထားပါတယ်ရှင်။မန္တလေးရန်ဒေတာကြီးကြောက်ဆက်မျိုးနဲ့အတွင်းရန်ကုန်မန္တလေးဖြတ်တန်းသွားလာမဲ့ကုန်တင်တွဲကားကြီးတွေအတွက်မြို့ဆောင်လမ်းတိုးချဲ့ဖောက်လုပ်ဖို့လမ်းနံနမိတ်တတ်မှတ်ခဲ့ရမှာမြစ်ဆန်းလေရဲ့အင်ဂျင်မလို့တဲ့အတွက်မူလနေထိုင်သူတွေကမကျေနပ်ဖြစ်နေကြတာပါသူတို့ဘက်ကမဖြစ်မနေလုံမယ်ဆိုရင်တော့ကျွန်တော်တို့ဘက်ကလည်းဆန္ဒဖော်ထုတ်ဖို့ကဝင်မလေးပါဘူးတကယ်ကိုဖော်ထုတ်မှာပါဒီလိုကြီးအနိုင်နဲ့စီးနင်းလဲလုံမခံနိုင်ပါဘူးကျွန်တော်တို့အနေနဲ့နော်ကျွန်တော်တို့ကဒီမှာပဲနေနေရတာလေးတွေကိုအိမ်ကိုဝိုင်းနဲ့သူတို့နေနာကြီးပေးမှာလဲကျွန်တော်တို့အိမ်ဝိုင်းနေရွှေ့ရမယ်အဆောက်အဦဘိုးလောက်ဘာမှတောင်တန်ချင်းမရှိတာတွေဖြစ်လာဦးမှာပါအရင်ဆိုးရလက်ထက်ကလေးကတော်တော်ဝင်းကုမ္ပဏီနဲ့တန်ဆိုးရပြီးတောင်သူဆိုးရတို့လန်ဒိုချက်ဖို့သဘောတူခဲ့ကြပြီး2016ခုနှစ်စက်တင်ဘာလထဲမှာလမ်းနံနမိတ်သတ်မှတ်ခဲ့ကြပါတယ်လူတက်လေယာမီနဲ့အင်ဂျီတွေအတွက်ကာလတန်ဖို့အတန်နင့်နာရော့ချင်းငွေပေးဖို့စီစဉ်ရှိတယ်လို့လည်းပြောပါတယ်။ဒီမျိုးချောင်လန်းကိုဒီတိုင်းသာရေးလုပ်ပြီးပါပါပြီ။တိုင်းသာရေးလုပ်ပြီးတော့ဒီဆောက်လို့ရတော့မြေပေါ်မထွက်သေးဘူးပေါ့။အဲ့တိုင်းသာရေးမှာကျွန်တော်နေကင်းကမြို့နယ်အုပ်ချုပ်ရေးမှုကိုမေးလိုက်တော့ဒီလဲမှာကျူးကြတူးထားတဲ့အင်ဂျီမဲ့ပါတော့ပါပါတယ်။ဒီအင်ဂျီပါတယ်ဆိုတာမဟုတ်ပါဘူးတဲ့။အင်ဂျီနဲ့ပါပါတယ်တဲ့။ကျွန်တော်တို့ကလဲမီတွေပါပါမယ်။မူလလန်ဟောင်းကိုလည်းထက်ရှဲမယ်။အဲ့ဒီပါတဲ့လေတွေကိုလည်းကျွန်တော်တို့ကဒီကာလာပေါ့စင်းနဲ့တခြားလေးရှင်ပြီးတော့ပြန်ရော်ချိပေးမှဖြစ်ပါတယ်တင်းယူခြင်းမရှိပါဘူးလန်ဒိုချက်ဖောက်လုပ်ဖို့မြေနေရာတတ်မှတ်ခဲ့ရမှာမလို့တဲ့အင်ဂျီတွေနဲ့လေယာတွေကိုမြေစီရင်ဌာနကစာထွက်ထားတယ်လို့ရက်ွက်အုပ်ချုပ်ရေးမှူးကပြောပါတယ်ဝင်းစီကကျွန်တော်တို့ကိုခေါ်တယ်ပေါ့နော်လန်တိုင်းမို့ဆိုပြီးခေါ်လို့ကျွန်တော်ကဒါအဲလန်တိုင်းမို့ကွင်းထဲမှာလေတဲ့တို့ဟိုမှာပါတဲ့တစ်ပင်တစ်ပင်ပဏပင်ပါတယ်ပေါ့နော်တူကိုဘယ်လောက်ပါတယ်ဆိုတာလေးကိုလိုက်တိုင်းထားတယ်ဒီအိမ်နေပါဖြတ်တယ်ဆိုလည်းအိမ်မှာဆိုဘိန်းနေဘိန်းနေပါတယ်ဆိုတဲ့စာလေးကိုမြေတင်းကထွက်ပေးထားတယ်ပေါ့ကျွန်တော်ဟိုကျွန်တော်တို့စီမှာတော့အထက်ကနေပြီးအခုချိန်ဒီတရားဝင်စာထွက်မလာသေးဘူးပေါ့နော်အဲဘယ်လိုလုပ်ပေးမယ်ဘယ်လိုရောက်ပေးမယ်ဆိုတာလေးဘာမှမသိသေးဘူးလမ်းကိုဘယ်တော့စမလဲဆိုတော့လည်းကျွန်တော်တို့ကအတိအကျမသိရသေးဘူးပေါ့မြို့ဆောင်လမ်းတိုးချက်ဖောက်လို့ရမှာမြစ်ဆန်းလေရက်ကမူလအင်ဂျီ900နဲ့လုံ90မလို့ဖဲ့ပေးရမယ့်တဲ့ပါဝင်နေပါတယ်ကျွန်တော်အောင်ပါ